နောက်ဆုံးကျွန်တော်ပြောချင်တာမသေးခြင်းဘူးမตาမပေါ်ခြင်းဘူးဟိုတနေ့ရလို့အလောင်း250မသေးခြင်းဘူးထပ်ပြီးတော့အလောင်းတွေမကောက်သေးခြင်းဘူးဆိုရင်နော်အေးစေးအလင်းဝင်လာလက်နဲ့ချပြီးတော့အလင်းဝင်လာဘာဖြစ်လို့ဆိုတော့ဟိုကဟိုကအခုတကယ်လုံနေပြီဟိုကနော်တယောက်ပြီးတယောက်ပြီးအခုမပါပေါ်နေတာဘူးလေဒီနေ့မှာဟိုရှင်းတန်းအဲ့ရောက်သွားတော့အကူအားတွေအကူတို့ကြည့်လိုက်ရတော့ကျွန်တော်တို့အပုံးတန်နေတယ်ဓမင်းတော်မှာတဲ့ဟို300လောက်မစားရဘူးပေါ့နော်ဒီသံတောင်းသားတွေရတဲ့ဟိုပေါ့နော်အဲ့ဒါတော့တော့တဲ့အကူတွေသူတို့ကအင်အား2000ကျွန်တော်တို့က200ပဲဟိုတဲ့အလောင်းကကြံပြည့်အောင်ကြံထားတယ်ဒီကောင်တွေရတဲ့ဒီကောင်တွေကနောက်တော့တဲ့ဟိုကျွန်တော်တကယ်ပြန်တိုင်းပြောတော့သူတို့ပြောတဲ့စကားပါဟိုသူကောင်တွေမကြောက်ဘူးဗျာတဲ့ဟိုသူတို့ရဲ့စိတ်ကပေါ့နော်တယောက်ကိုတေးအောင်တေးပြီးမလားပြစ်လိုက်ပြီဒဏ်ရာရသွားရွာနဲ့ဟာငါတကယ်ကြီးငါမထားခဲ့နိုင်ဘူးဆိုပြီးတော့တဲ့စေးကြောင်ရလားမသိဘူးကြားတယ်အဲ့လိုပုံစံမျိုးတက်တက်ဆွဲရတယ်စစ်ပွဲဆိုတာခမရုပ်ရှင်တွေအရလို့မဟုတ်ဘူးဗျတခါလေစစ်ပွဲဖြစ်တယ်ဆိုတာသူတို့လည်းပြောပြတာပေါ့နီးနီးလေးကိုတဲ့ဖြစ်နေတာသိရမလားပြစ်နေတာအကာအွယ်ကောင်းလို့တာမထီတာတဲ့သူကောင်တွေပြောတဲ့အချိန်ကိုပြောတဲ့အချိန်တခေါင်းလေးကုန်ချားနေရတာတဲ့ကြမ်းရအဲ့မှာငါသမီးရင်သေးတာငါမထားခဲ့နိုင်ဘူးဆွဲမယ်ဆိုပြီးငါသေးရင်သေးသေပလေးစီဆိုတက်တက်ဆွဲတာလေဒီကောင်လေးပုံစံကြည့်လိုက်တဲ့ပြစ်တယ်ပေါ့ပြစ်ကြတာပဲပေါ့တနက်ဆိုတော့ပြစ်တာပေါ့ဗျာရန်သူရဲ့လိုအားကိုလာရရှိတဲ့နေရာကိုပြစ်တာအဲ့ဒါကိုစေးတေချွတ်နဲ့တေစီပါကျွန်တော်တို့ပြောရဲစကားကမူရစီဝါချတာဗျာတဲ့လူတွေကြည့်တာလည်းသိရတဲ့ဘာမှအကြောက်တရားကိုမရှိတာတဲ့ဒီလောက်ပြောတဲ့တနက်နဲ့ပြစ်နေရတဲ့ကျွန်တော်တို့ဆိုကြီးကွယ်မြက်ကွယ်ဗျာတဲ့ဟိုကပြစ်တာဒီကောင်လေးကြီးကွယ်မြက်ကွယ်ပါနာအဲ့ကောင်ပေးနေတာကိုတက်ဆွဲရတဲ့တတိရှိတယ်ဆိုတာဗျာတဲ့ဒီကောင်လေးလေလူတွေကြည့်လိုက်တော့လေလူတွေကအဲ့လိုပေါ့နော်ဟိုချိုင်းခွာပြီးတော့အဲ့လိုသပင်းရွှေလေးတကယ်ပေါ့ဗျာဟိုစစ်တပ်တွေကစကားဟိုဟိုဗီဒီယိုတွေကစကားလို့ပေါ့ဟိုတကယ်ဟိုပေါ့အဲတကယ်ဟိုစစ်တိုင်းနေရတယ်ပေါ့အဲစစ်ခြေတန်းမှာပေါ့စစ်မျက်နှာတကယ်ဖိုက်တာပေါ့သူတို့လုံနေတဲ့ပုံလေးပေါ့နော်အဲ့ဒါကျွန်တော်တို့အဲ့စစ်သားရတော့မပြောတဲ့ဆောက်ဘောတွေလို့အမေစောက်ဘောတွေမှန်အောင်ပြည့်လို့မလို့ခေါ်တယ်။ကျော်လေးအတိုင်းပဲပြောလိုက်တာ။ပြောတာမှန်အောင်ပြည့်တာပဲလေ။ဒီကောင်ကတက်ဆွဲတာဆွဲဆွဲပြည့်ဆွဲပြည့်တေပြီးအလောင်းကြံနေတာဆိုအလောင်းမကြံသေးဘူးလေ။လူပင်အား2000နဲ့200ဗျာ။ဘယ်လိုလုပ်ကြံပါတော့2000လို့ဆွဲနိုင်တာပေါ့။ကျွန်တော်ဟိုတလုံးလုံးကပြောတယ်တစ်ပါနဲ့လန့်လန့်ချရဲဆိုတာအဲ့ဒါပဲ။ဆွဲဆွဲသွားဒီကောင်တွေကဆွဲသွားပြီးတော့အဲ့တစ်ပါပေါ့တင်ပြီးသွားလန့်ချတာတေရဲ့လူတွေ။အဲ့ဒါလေးသိလို့ခုမှအခုပြောလိုက်လို့စကားဝင်ထောက်ပြတာအဲ့ဒါကိုကျွန်တော်တတိယပါလို့အဲ့ဒါကိုနည်းနည်းလေးပြောခြင်းနဲ့ပြောခြင်းနဲ့ဆိုတာကအကြောင်းအရာလေးနဲ့ရတယ်တိုက်ဆိုင်နေလို့နည်းနည်းလေးပြောခြင်းနဲ့ဟိုတနေ့ကလည်းကျွန်တော်ဗီဒီယိုဖိုင်တွေ့တယ်ဗျဒီလောက်တနက်တင်နေပြည့်နေတဲ့ကြားထဲမှာအဲ့ဘာမှကြီးကွယ်မြက်ကွယ်မရှိတဲ့နေရာကြီးမှာဖြတ်သွားတာဟိုဘက်ကပြစ်လိုက်တော့ပုံးလဲဆိုတုံးနဲ့နေသွားတာအော်ဒါတော့မကြလိုက် PDF တယောက်ဒီလောက်ပြစ်ကွင်းချင်းနေတဲ့နေရာကြီးမှာဘာကြည်ကွယ်မြက်ကွယ်မှာမရှိတဲ့နေရာမှာဒီလောက်ဟိုဘက်ဒီဘက်ပြစ်နေတဲ့ကြားထဲမှာဖြတ်သွားတာတီးထလိုက်တာပုံကနေပဲအဲ့ PDF တယောက်အခုအလောင်းတွေကိုဘာလို့ကောက်သွားတာလဲဆိုတော့ဒီဘက်ကနေတော့အလောင်းတွေရတယ်ဆိုတဲ့ပုံတွေကို Telegram မှာတက်တယ် Telegram မှာတင်တယ်တင်တဲ့အခါမှာဒီဘက်ကတင်တဲ့သတင်းတွေကိုပြန်ပြီးတော့တင်ပေးလိုက်တော့သူတို့ဘက်ကလူတွေတိသွားတယ်တိသွားတော့ PDF တွေကြာဆုံးတဲ့ဟာကိုပြည်သူတွေကပို့တိလာတဲ့အခါမှာထောက်ပံ့မှုတွေနည်းလာပြီးတော့မှသူတို့ရဲ့တော်လှန်ရေးကိုအားပေးမှုနည်းသွားတယ်နေသွားတဲ့အခါမှာအသေးခံပြီးတော့ဒီကောင်လေးအလောင်းကိုပြန်ဆွဲတာဘာလို့အဲ့လိုဆွဲလဲဆိုတော့မြေပြင်မှာအလောင်းဖြောက်တာပေါ့အဲ့တော့ဘယ်လိုဖြစ်လာလဲဆိုတော့အဲ PDF ကကြတယ်ကြတယ်ဆိုပေမဲ့မြေပြင်မှာအလောင်းမရှိဘူးသူတို့ကလည်းသူတို့တိုးတိုးသေးသေးဟိုပေါ့နော်မိသူတို့ပြလိုက်တာနော်ဟို50လောက်ပုံလိုက်နော်မိသူတို့ပြလိုက်တာအဲ့တော့ဒါကသူတို့ရဲ့ site ဝါတစ်မျိုးပေါ့နော်အဲ့လိုဖြစ်အောင်လေသူတို့လူတွေကိုနော်မူးယစ်စေးဝါတွေကတော့ကျွေးထားမှာလေဒီလောက်တေးရဘလူးစီးနေတဲ့ပုံစံမျိုးဖြစ်အောင်အဲ့တော့ဒီအလောင်းတွေမြေပြင်မှာဟိုမကောက်နိုင်လို့တာတကယ်ခက်ခဲလို့မကောက်နိုင်လို့တာကြံနေခဲ့လိမ့်မယ်ကောက်နိုင်ရင်သူတို့အတက်နိုင်ဆုံးကောက်သွားလိမ့်မယ်အဲ့ဒါကသူတို့ဘက်မှာရှိတဲ့လူတွေကိုစိတ်သက်ခွန်အားမြင့်တင်တဲ့သဘောပဲနော် PDF တွေဒီဘက်မှာကြားတယ်လို့ပြောပေမဲ့အလောင်းပြနိုင်တဲ့အခြေအနေမရှိဘူးတစ်ဖက်မှာလည်းကြားတယ်လို့ပြောပေမဲ့အလောင်းမပြတော့နော်အလောင်းမပြတော့သကြိုပြီးမှဓာတ်ပုံမှတ်တမ်းလောက်လေးပဲရိုက်ပြီးတော့မှသူတို့ဟို10ယောက်လောက်ကြားရင်2ယောက်လောက်ရိုက်ပြီးတော့ဒါ line ပေါ်မှာတင်တာဟိုအနေပေါ့နော်ပတ်စံတောင်းတာဒီသဘောမျိုးအခုတွေ့ရတယ်ဒါအချစ်တီးရဒီကောင်လေးလိန်လို့မရပြောပါပြောပါကိုသူတို့ဆိုပြောမလားစေတနာချင်းရဲရင်လားတက်လားဟုတ်ကဲ့ဟုတ်အေးပြောပြောပြော
อืมมิงลาวะอ๋อนี่ลงจองนี่ย่าเนาะเนี่ยเนี่ยย่าတော့မပြောဘူးပေါ့ကိုကြီးอ่ะဒီလိုနေရာမှာဘယ်လိုလေးဖြစ်နေလဲဆိုတော့ညာခုနှစ်နာရီဆိုရင်အဲ့လိုမျိုးအပြင်းမထွက်ရတော့ဘူးเนาะဟိုအပြင်းထွက်မယ်ဆိုရင်တကယ်လို့အဲ့လိုမျိုးဖမ်းမယ်ပြီးရင်ဒီမှာဟိုဒီလိုမျိုးအချမ်းဘက်တဘုံတွေညာခုနှစ်နာရီတို့ဒီနေရာတွေဝင်စီးမှာဒီနေရာတွေဘုံကျဲမှာဒီလိုမျိုးဒီလိုမျိုးပုံပြက်နေရပေါ့
not in a lure corang while a mupin. And you know, but do pure ale, look. The can look pure as wind, pure as loo. Matala. They are ubria, ye you ruyala, cola hala, the rimpim, cola hala, lose or moon. No, di tasaya, di sakani, marimu tuavio, di lumu tuavio, tangalu ya, elu. I know who can like Tolumiam, a corner like moon, a sena in a tromelu. Sena yung up in twelve yung a halo, you know, bow where I'm away, I hung up, yolu. Di baga, maho toga, di lumu tamaro, ojo muji, some in hongkoran, what di lumu, the dim, the gelu, tamaro, the gelu, the dim, the gelu, a jibo a chinese, a jibo a chinese, we can jay up your elu. A gua. Kaligachi out dance area, Mahotoka, Saiwa Pide Hong, Alua, I say water, Winumia, I say water, Win, Aluba, Aluba, I do it, my name, me, Wali, Melu, Daria, Tanaru, eh, Nipa, Amyazu, Bokoya, Nipa, Nyazu, Ada, Tanaru, Vimu, Saiwa Luna, Tanaru Pidurio, so in, look at the Nagoria, the Lunya Malumuria, Nagoria, taken it, so in, Toga say shit. So in Toga say the chilla, Drua. How would you do a queen to do at how a queen on you, you are Jenna Lenne, Drua? If you style wapons and you twina. Are you to know? Pidu, to know who teach you need a Luria, Piama, the Gelo, I glue up your aim, I loop your aim. Lying on, I'm jammed. Hello. จนเอาเนี่ยပြောရရလားမသိဟုတ်ရတယ်ကိုအဲ့ဒီမှာခုနကတော့ဟိုကလေးတွေကိုတက်ဆွဲသွားတော့เนาะပီလေးတွေကိုတက်ဆွဲတယ်ဆိုတာကတတိတွေရှိတာမဟုတ်ဟိုဘက်ကလည်းစုံနေတယ်ဒီဘက်ကလည်းမကောင်းဘူးပြင်တတိရှိလို့တက်ဆွဲတာမဟုတ်ဒီနိုင်ငံသားနေသူတို့ယူအောင်မြောက်ပေးလိုက်တာဒီကောင်တက်တဲ့ကောင်ကတက်ရမယ်နောက်ကဟိုထောက်ပို့တဲ့ကောင်နောက်ကတွေချက်ချင်းမထောက်ပို့သွားလို့ရမယ်နောက်ကနေရောရေခါထောက်တယ်လို
ာမဟုတ်မနဲ့သူတို့ကိုဆေးကျွေးထားတာဒီကလေးတွေကအဲဆေးကျွေးပြီးတော့ဆေးမောင်ကိုပါသူတို့လုံနေတယ်ဆေးမောင်ကိုကြောက်မောင်ကိုစီရွှေအကုန်လုံးမောင်ကိုမနဲ့အကုန်လုံးနေပြီဒီကလေးတွေကဓမြားဖြစ်နေပြီကျွန်တော်ပြောခဲ့တဲ့အတိုင်းပဲဓမြားဖြစ်နေပြီအဒီလိုမျိုးဆေးသမားတွေနဲ့ကျွန်တော်မလေးစားမှနေခဲ့ဘူးတဲ့ထိုင်းနိုင်ငံကလာနေတဲ့ဟိုဆေးဂျိုးဆိုတဲ့ကောင်တွေနဲ့တွေ့ဘူးတဲ့တွေ့ဘူးတော့ဒီကောင်လေးဘယ်ဆေးကိုကြောင်လို့ရှိရင်ဘယ်ဆေးရောက်ဆိုတော့ကျွန်တော်ခဏနဲ့တွေ့ဘူးတယ်တွေ့ဘူးတော့ဒီကောင်လေးကတတိရှိတာမဟုတ်ကြောင်ပြီးတော့လုံနေတာပေရတဲ့ကမသာခွာထိုင်ပြီးတော့ထမင်းစားနေရပြီဆိုတဲ့စကားကိုကျွန်တော်လုံခဲ့တဲ့ဟိုလာတော်တော်များများတော့ပြောခဲ့တယ်ဘာကြောင့်ပြောဆိုတော့အဲ့ဒီ view ဟာကိုသင်ပေးလိုက်တာသင်ပေးလိုက်တော့ဒီမသာပုံလေးဖျားပြပြီးတော့ကျွန်တော်တို့တိုက်ပွဲဖော်ဆောင်လို့ဘယ်လိုလုပ်သေးတယ်ဆိုတော့ကိုဖောက်ဖို့ကြီးစားတွေကသိတယ်နိုင်ငံသားမှရှိတဲ့ကောင်သိတယ်ချမပြတာတမင်ကောင်ချမပြတာအဲ့ဒီမသာကိုပြတဲ့ခါကျမှဒီအင်ဂျီလောက်ကလူတွေကထမင်းစားတာအဲ့ဒါလေးတွေကျွန်တော်တို့လူမျိုးတွေဒီ PDF တွေလည်း PDF တွေကိုမွေးဖွားပေးတဲ့လူတွေသိဖို့တော့တင်နေပါဘောနော်မသားကိုခွာထိုင်ပြီးထမင်းစားနေရတဲ့မင်းတို့အဆင်ပြေနေပြီလို့ကျွန်တော်ပြောခဲ့တယ်အဲ့ဒီအတိုင်းပဲဟိုလက်နဲ့တွေနဲ့အခုတတိရှိနေတာမဟုတ်ဘူးဒီကောင်တွေကိုတိုက်တဲ့ကောင်ကတိုက်မယ်နောက်ကနေထောက်ဖို့တဲ့ကောင်ထောက်ဖို့မယ်မသားသေးသွားလို့ရှိရင်တက်ဆွဲတဲ့ကောင်ဆွဲပေးရမယ်ပြီးလို့ချင်းစကန်တစ်ခုကြာသွားဆိုရင်လက်နဲ့ကိုတကောက်တဲ့ကောင်ကောက်မယ်အဲ့ပြီးတော့အမေပေးတဲ့ကောင်ကနောက်ကနေတော့ဖိုဘက်ဒီဘက်မှာနှမ်းပြီးတော့အမေပေးနေလိမ့်မယ်အမေပေးတဲ့ကောင်ကတိုက်တာမဟုတ်ဒီလိုပုံစံမျိုးနဲ့ဒီကောင်ရဲ့ဟိုဒီ PDF တွေရဲ့မသားတွေကိုချပြပေးနေတာတော်တော်များများပြည်တဲ့တော်တော်များများကအဲ့ဒီဟိုရှေ့တန်းသွားတဲ့ခါကျတင်မစားရတယ်။နောက်ကထောက်ပို့တွေကတကယ်လိုက်လာတာနော်။တင်ထင်းကောင်းကောင်းချက်ကျွေလိုက်လာတာ။လိုက်လာတော့အဲ့ဒီမသားတွေကိုခွာထားပြီးတော့မသားတွေကိုထိုင်ထားပြီးတော့ငွေဝင်နဲ့တင်မစားတာဒီကောင်တွေက။ငွေဝင်နဲ့တင်မစားတာ။အဲ့ဒါကြောင်ပြီးတော့လည်းတင်မစားနေတာ။နောက်ကမြောက်ပေးတဲ့လူတွေကတော့အဲ့ဒါမဲ့ဒီ viewer တွေကိုချပေးတာတော့အဲ့ဒီ viewer တွေကိုမှန်တယ်လို့သူကထင်နေတာပေါ့။အခုချိန်ဒီထင်တယ်လို့ထင်နေတော့မယ်။အကြောင်းကြီးကိုပြောလို့ရတယ်။အဲ့ဒါလေးပဲအဲ့ဒါလေးပဲ။မသားခွာထိုင်ပြီးတင်မစားရမယ်ဆိုကျွန်တော်ပြောခဲ့တဲ့ဟာတွေကဒီတိုင်းပဲဖြစ်နေတာဒီကောင်တွေ။ဒီတိုင်းဖြစ်တာသူတို့လောက်တော့ကျွန်တော်သိတာလို့ဟုတ်ပြောပါဗျာဟုတ်ဘကိုးမှာရေကြီးတော့ဘကိုးမှာရေကြီးတော့မယ်ဆိုတော့ကျွန်တော်ပြောဦးတယ်လေဘကိုးမှာမိုးတွေပါရေကြီးတော့ရေမကြီးခင်လေးမှာကျောင်းကြီးကိုရေလိုက်ထဲမှာကျွန်တော်ပြောဦးတယ်ကျွန်တော်ရဲ့ပေတဲ့တွေရှိတယ်ဟောရှေ့တွက်ထွားရအောင်မယ်ရှေ့တွက်ထွားမှာဒီကောင်လေးဖနက်တွေပေါက်နေတယ်ဖနက်တွေပေါက်နေမဟုတ်ခြေထောက်တွေပါဝဲဆွဲနေပြီ
အဲ့ဒါကိုတော့မှပဲဘရုတ်ကျွတ်တုခိုင်းပြီးတော့ရှေ့တဲထွက်ခိုင်းနေပြီမိုးရီထဲမှာဒီကောင်တွေဘလို့နေကြလဲမသိလို့ကျွန်တော်ပြောခဲ့ဘူးတဲ့အဲ့ဒါကိုကြည်ရမြေဒီကောင်တွေကိုဘယ်နေရာကိုဘလို့လွတ်နေတယ်ဆိုတော့ကျွန်တော်သိထားတယ်အာနေရာတွေတော့ကျွန်တော်အတိအကျမမေးဘူးနော်မင်းတို့ဘယ်နေရာမှာနေတယ်သူတို့ရဲ့နေရာတွေကိုတချို့နေရာဒေသတွေကိုသိထားတော့နေရာမမေးတော့ကျွန်တော်သဘောပေါက်လို့ရတာအားကြောင့် AUG ခွက်ခေါက်တော်တော်များတွေမင်းတို့တွေထဲမှာဒလန်တွေရှိတယ်ဒရူးစောတို့ကပေမာဆိုလို့ပြောနေတာဘယ် PDF ရှိရမှာမင်းတို့လူပအရဘလောက်ရှိလဲဘယ်လက်နဲ့တွေသုံးလဲမပြောဘူးဒါပေမဲ့ဂရုတွေထဲမှာကျွန်တော်ရှိနေတော့သိနေတာမသာခွားတိုင်းမထင်မထားတဲ့လူတွေခုဝစ်ကြွတော့မှာပေါ့နော်2025ထဲမှာသူတို့ကကုန်စောင်းဖြစ်နေပြီအခုဘုံနဂါတို့ကိုသွားကြည့်လို့ရှိရင် AUG ကအချင်းချင်းကသူတို့ကိုပြန်ချနေပြီဘုံနဂါရဲ့လောက်မှာရှိနေတဲ့ပြည်သူတွေကို AUG ရဲ့လောက်ကအကောင်တွေကသွားထောက်သွားတိုက်နေပြီပြစ်တာတို့ဖမ်းတာတို့ဓားတိုက်တာတို့လူလာတော့ဆက်ကြီးကောက်တာလို့လုပ်နေပြီအဲ့ဒါလည်းပြန်ကြည့်လိုက်တော့အချင်းချင်းအဲ့ဘုံနဂါကလည်းတန်တလက်နက်ကန်တွေကအတုံးချကန်တက်ဖြစ်နေတယ်ဒီကောင်လေးဟုတ်ကဲ့ကျွန်တော်နောက်ထောင်မှာကျွန်တော်အောက်ကနေနောက်ထောင်မှာကျွန်တော်ညီကိုပြောတော့လိုက်တွေတိတ်ရှင်မှာဆိုတော့ကျွန်တော်ကဒီမှာမိုးရေတက်ကနေလောလောနေဆိုတော့ဟုတ်အေးချမ်းကြွားရှိကြပါသေးတယ်เนาะအောက်ကနေနောက်ထောင်မှာဟုတ်ကျေးဇူးပါကိုဟုတ်အကူကိုလည်းပြောင်းရငါပြောင်းပါလေလာမန့်နေမှာမသိဘူးစိတ်တွေရှုပ်ပါမိုက်ပိတ်ငါပြောင်းရှင်ပြောရဲလားလို့မငင်းကြီးမဆဲကြီးအချက်လက်အထောက်ထားနဲ့ပြိုင်ပြီးတော့ပြပြီးတော့ပြောမလားလို့တက်လာခဲ့လိုက်ဖုံးပို့တလုံးပါယူလာခဲ့လို့ပြောလိုက်ဇာချိတယ်ဆိုရင်တော့အချက်လက်မခိုင်ပါဘူးဆိုကိုယ်လည်းပင်ကိုဓာတ်ရထိုးကြီးကွာအနီးနားမှာဓာတ်တစ်ချောင်းထားလိုက်ဇာချိတယ်ဆိုရင်မင်းတို့ခွေးပင်မသားတွေအကုန်လုံးစိန်ခေါ်တယ်မင်းတို့စစ်တပ်ရဲ့ရုံမှမှုလာချပြငါကမင်းတို့ PDF နဲ့ NUG ရဲ့ရုံမှမှုကိုချပြမယ်အများဆုံးချပြနိုင်တဲ့ကောင်ကအနိုင်နော်နိုင်တဲ့ကောင်ကအသာပေါ့ကွာရှုံးတဲ့ကောင်အဲ့ညာပါလေကိုလည်းပင်ကိုထားတဲ့ထိုးသေးချင်းဒါတက်လာခဲ့ကြိုက်တဲ့ကောင်မင်းတို့ခွေးပင်မှာသားတွေကကြိုက်တဲ့ကောင်တက်လာခဲ့ဒါမို့ငါလိုက်မှာတက်လာမယ်ဆိုလဲလာခဲ့ငါမင်းတို့ငါလိုက်လွင့်ပြီးတော့စိန်ခေါ်တယ်မင်းတို့နော်မင်းတို့ရွာတွေကိုမီးချိုးတယ်စစ်တကရွာတွေကိုမီးချိုးတယ်မင်းတို့ဘွေတို့ဖိုင်တစ်ဖိုင်ပြရင်ငါက PDF မီးချိုးတယ်နှစ်ဖိုင်ပြပေးမယ်ဒါစားနှစ်စားမင်းတို့ပေးတယ်မင်းတို့တတိရှိပါအဲ့ဆိုရင်မင်းတို့ဒီအောက်မှာမှန်နေတဲ့ခွေးပင်မသားသမီးရုပ်ပြတရားမလို့ဘူးတက်လာခဲ့ချိုးရင်တော့မင်းတို့ရုပ်ပြအဲ့မှာလဲပင်ကိုလဲပင်ကိုအဲ့မှာဓာတ်နဲ့ထိုးချလိုက်အဲဝေဆိုင်ပြောဝေဆိုင်ဟုတ်ကဲ့အာသူတို့ကတက်လာရမှာမဟုတ်ဘူးကြီးသူတို့ကခေါင်းမှာသူတို့ကအမြဲတမ်းသူတို့ကထမင်းခြုံပြီးပြနေတာသူတို့ကထမင်းမခြုံရရင်သူတို့ကမနေတတ်ဘူးသူတို့ကသူတို့ရဲ့အထီးကထမင်းလေးကိုကြီးသူတို့ကထမင်းထဲမှာပဲသူတို့ကအမြဲတမ်းနေပါအဲ့ဒါညီလေးပြောကြကြားကြားရည်ကြီးဟုတ်ကဲ့ဟာပြောချင်တာပဲမဟုတ်ပါဘူးဟာဟိုတနေ့ရပဲကြည်တော့ဒီကောင်းလေးဘယ်တော့ထင်ပိတ်ပြီးငင်းလဲဆိုတော့ဒီပိတ္တိမိရှုရဲဟာကိုနော်ဝေးမှနေတဲ့တွင်မောင်ကကျွန်တော်ကိုသူကမက်ဆေ့ချာနေပြီးတော့ကျွန်တော်လာပြီးတော့ကျွန်တော်ကိုဆဲပြီးတော့ကျွန်တော်လာပြီးတော့ဆဲတာပေါ့ဟဲ့အောင်မင်းဘာလို့ဗီဒီယိုတွေမင်းဖြန့်ညက်ကက်လုပ်ပြီးတော့မင်းဒီလိုမျိုးတင်ထားရလဲမင်းကဲဘာလို့မင်းမဘာလို့ပြီးတော့အဲ့မှာကပ်ပြက်မယ်လို့အဲ့လိုမျိုးမီးရှို့မယ်လို့ပြောထားတာအဲ့မှာယူနီဖောင်းတွေဝတ်ထားတာအကြမ်းဖက်ဝတ်စုံတွေမဟုတ်ဘူးလားလို့ဒီကောင်တွေကဒါပြောပြတာပါဒါတွေကပြောပြီးွားပါဟိုဖင်ပိတ်ပြီးညင်းတာဒီကောင်တွေကဟိုစဟိုပြောရမယ်ဆိုရင်ဇာတိတမကောင်းတဲ့ကောင်ဒီကောင်တွေကဟုတ်ကဲ့ဟုတ်ဝိသောပါလို့ပြောပါခွေးခွေးမိုက်ကြီးပိတ်တယ်ဟိုညီလေးဘက်ကဖုန်းလိုက်မကောင်းဟုတ်လားအဲ့တော့မလို့တရားဝင်စိန်ခေါ်ရဲတယ်ဒီကောင်နေဘက်ကတရားဝင်ကြိုက်တဲ့ကောင်အချက်လက်စုလာခဲ့စုပြီးတော့ယူလာခဲ့တယောက်တည်းမပြည့်စုံဘူးဆိုရင်လူ50-60ယောက်အယောက်တရားအဲ့မှာ NUG လောက်မှာထောက်ခံပါတယ်ဆိုတဲ့ကောင်တွေတရင်ချက်လက်တွေအကုန်လုံးစုလာခဲ့ယောက်ျားဆန်ဆန်ရှင်ပြီးတော့မှအချက်လက်ပြပြီးတော့မှယောက်ျားဆန်ဆန်မျက်နှာချင်းဆိုင်ပြီးတော့ချုံတဲ့ကောင်အဲ့ဒီနေရာမှာကိုယ်လည်းပင်ကိုထားတဲ့ထိုးကြီးတရားဝင်စိန်ခေါ်တာကြက်လာခဲ့အာဒီလိုက်မှာမတက်ရှင်ဘူးမင်းစောပါဘူးမင်းအခုလိုက်လွှင်းလိုက်ဆိုပြောလိုက်လာခဲ့တက်လာခဲ့ဘုံတလုံးပို့ယူလာခဲ့ဒီကောင်ကပေါက်ပန်းလေးတွေတက်ချောက်ပြောဖို့တက်တယ်
ဒီနေ့တည်းဝန်သားတွေတတိမောနော်ဒီအကျန်းဖတ်တွေကိုဒီလိုမျိုးပြေးမဲ့ဒီလိုမျိုးဟိုအဖက်နဲ့တွေပေါ့ကွာဖက်နဲ့တွေပါဒီဖက်နဲ့တွေဖက်နဲ့အစီဖက်နဲ့အခုတရားလောက်ကိုဒါကျွန်တော်တို့ဒီတက်ဆိုင်ရာဒီရဲဌာနတွေကမိသွားတယ်ပေါ့ကွာဒါတွေကအောက်ကဒီရဲဌာနလူတွေကလည်းအပေါ်ကလူကြီးတွေပြောစကားကိုဟိုတသိမသိလိုက်တာနေပြီ เนาะอะกูဒီကောင်းတွေအခုထောက်ပုံနေရဟာတွေကလည်းအကုန်လုံးမိရပဲအကုန်လုံးပြကြမခံဘူးအကုန်လုံးမိရဟာတွေကြီးပဲအကုန်လုံးဘာမှလည်းလုပ်လို့မရဘူးဒီကောင်တွေဘာမှရှေ့ဆက်တယ်လုပ်လို့မရဘူးအဲတော့တက်မတော်တာတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့အရှိ့ကိုသွားနေတာเนาะဟိုနောက်ဆုံးကျွန်တော်ပြောချင်တာမသေးခြင်းဘူးမตาမပေါ်ခြင်းဘူးဟိုတနေ့ရလို့အလောင်းနေရ90မသေးခြင်းဘူးထပ်ပြီးတော့အလောင်းတွေမကောက်သေးခြင
อ๋ออากงตีเนี่ยมาตายอยู่กูรู้แค่นี้ล่ะเว้ยกูรู้เนาะกูมาตาโหเจ้าไม่มีจริงเนี่ยเราไม่ใช่หรอกเจ้าไม่ได้ดีกว่านี้อ่ะเจ้าไม่ดีกว่านี้เจ้าเนี่ยทีนี้เชื่อเขาเลยเจ้าเองตัวอันแรงอยู่ดาวอันแรงอยู่ดาวเนี่ยตีว่าอันแรงอยู่ดาวลุ่มดาวเจมิจิวตีแล้วมาตาโบเนี่ยตัวรู้ดีอืมอะไรแบบนี้อะไรแบบนี้โอ้โหกูย์ ก็ยิ่งสบายดีเปล่าก็ยิ่งเดี๋ยวมาถึงช่วงคุยมาตาเรียสักชั่วโมงสิบวันเนาะลาอัดลาอัดเราเล็กขันไปทำอะไรดีกว่าเราดีกว่านี้อุตส่าห์เอานานาลีดีเปลี่ยนจริงหรอนานาลีดีเปลี่ยนจริงหรอดีกว่านี้กูไล่เทมาสี่เดือนส่วนดีกว่านี้เปลี่ยนอะไรปูวิโดเนาะที่ที่ยาวเปลี่ยนไหนนะวะดีกว่านี้กูไล่เทมาสี่เดือนกูไล่เทอุ้งจีน่าท้องจีเน่เนาะน่าท้องยาเลยน่าท้องจีเน่น่าท้องยาเลยดีจะบอกมิวบอกแล้ว กูรีบก็สิงคโปร์มูที่เกาหลีก็เบกเอามาเมลูเยวสิงคโปร์ไล่เลยไอ้เบกก็เกาหลีไม่รู้ไอ้ยูจิโอทักคะเนี่ยไอ้ยูจิโกที่อะไรนู้นยูจิเดี๋ยวสุดท้ายเกาหลีอ่ะไอ้เบกก็ในสิงคโปร์ไล่งาอะไรไม่รู้ที่เอาเงินสิงคโปร์อะไรงาไล่มาละแกไม่รู้ยาวจ้าเบกว่าไม่รู้เลยเชลเลียมันยิ่งจีมันยิ่งจีเนาะมันยิ่งจี งาดูเลยมันยิ่งไม่รู้ว่าในรูปยามากระบาลเลยเสด็จก็อยู่อะไรมิชูเลยสุดเสด็จมิชูเลยบุรุษภายในงาดูปะเสด็จก็เปลี่ยนแบบปีดูเรียวตาบาร์เลยสุดเลยเชื่อไอ้บุรุษภายในปะงาก็ปีเดียร์อยู่อะไรมิชูเลยบุรุษภายในตุรกุรายยัยเดินทางอะไรปะเนี่ยปีนี้เปลี่ยนแบบปีดูเรียวดัลลันสุบิโนมาเนาะสุรายเปลี่ยนอะไรตาดาริโอมิโอตมิริโอเลเวนลีตาดาริโองาคงปะเนาะเอากูโกลุ่ยกูโกลุ่ยมิงาไล่มาลาบลากูงาไล่ไม่ไล่ไหมไม่ใส่เลย ง่ายมาไม่ง่ายสิงคโปร์มุกไม่เล็กขนาดนี้ง่ายกว่าแต่ละกันง่ายกว่าไล่ไม่ไปไหมก็ไม่ยังไล่เอาตู้โอ้ดีกว่านี้มันนายเสียเลยกูยี่บางทีกูจะไปยังไม่ได้ไม่รู้สูตรละดีกว่านี้ไล่กูเยอะเจ้าสิจีเนี่ยดีกว่านี้พี่ปู่ด้วยละดีกว่านี้ดีกว่านี้มาเสียกูสูตรลูลูตู้ลูเปียวเลยส่วนนี้เป็นต้นน้ำสิดีกว่านี้เสียสูตรดีกว่านี้ละดีกว่าเปียวไม่ได้จะนั่งรู้เหรอกูยี่เจ้ากูจะนั่งรู้เปียวนี่เลยไล่กูพี่ปู่ละเอาแต่ละ
ောင်စိုးသူတက်လာမသိဘူးဆက်လာညီကိုတော့ဖတ်လိုက်မယ်နားထောင်နေတာအခုတက်လာပြောစရာရှိတာပြောပါဘူးဆွေးနွေးလို့ရပါတယ်ဆွေးနွေးပါဘူးဗျာကျွန်တော်နားထောင်နေတော့ဟိုနားထောင်နေတော့မရဘူးကွာသူများတက်ရှင်နေလို့ရှိရင်ကျွန်တော်တင်ပေးရမှာလေအဲကြောင့်ဟောဟုတ်ကဲ့ကဲ့နောက်ကတော့ဘလို့မှမအောင်မိပါနဲ့ဟုတ်ကဲ့ကျေးဇူးကိုကိုလေးငါလိုက်လွင့်မယ်မင်းငါလိုက်မှာတက်လာမလားမင်းကွန်မန့်ရေးလိုက်ငါအခုလိုက်လွင့်ပေးလိုက်မယ်ဒီလိုက်ကကြာသွားမှာဆိုလို့ငါလိုက်မှာတက်လာမယ်ဆိုငါအခုလိုက်လွင့်ပေးလိုက်မယ်အခုကဘယ်လိုဖြစ်လဲဆိုတော့စေတနာချင်းရင်းရင်လာပြောတဲ့ဟာတွေကိုအဓိကသူတို့ကဖြတ်ချင်တာပေါ့နော်တစ်ချိန်လုံးကစေတနာကိုကိုလေးတက်လာတင်ပေးတာပြန်ဆင်းသွားပြန်ဘာလို့လဲဆိုတော့စေတနာချင်းရဲရင်နဲ့တစ်ချိန်တော့သူတို့ကလည်းဟိုပြောမယ်ဆိုရင်တော့တဖွဲ့တည်းဖြစ်ခဲ့တာပေါ့နော်ဖြစ်ခဲ့ပြီးတော့မှစေတနာချင်းရဲရင်လည်းသူတို့ရဲ့ရုပ်မာမှုတွေကိုတိလာတဲ့အချိန်မှာနော်အမြင်မှန်ရလာတဲ့အချိန်မှာသူတို့ရဲ့ရုပ်မာမှုတွေကိုချပြတဲ့အခါကျတော့ဒီကောင်အနေနဲ့အသေးကြီးပေါ့ဘယ်လိုပြောမလဲဆိုတော့ဥနုကိုကျွဲခတ်တယ်လို့ခံရတာပေါ့နော်ခံသားကတော့ဒီကောင်တွေကမကြင်မချမ်းနေဖြစ်ပြီးတော့သူတို့ရဲ့ဟို
有嘛目的打那玻璃来了，哎那里有标志，有来票的呢，也不拉了。什么皮包呀？啊，要家里边，古张家呢，古把古钢木楼家伙弄，钢呢，手上手，钢就装对家里地样路，里拉皮了呗，路不好，特别是在新家了钢嘛的，哎，路的部分呢，古不好嘞，古这这慢慢，然后古古人家嘞，不能钢筋手筋的古么地边呢，边边前头呢，比如单边有，我把那地包括土地要讲的单边有，还有没有偏心用老偏心用老那个蓝毛代表，把那还有没有的标的他们讲好了呗？就那还有没有听的？第六六六就那啊，你看你讲的，就这种生产米的，人家要的，哦了，你妈比亚路的的臭多，把那个背的嘞，人家要，没要不么多。包括南安家耶，南安家嘛，细腻的呀，啊，老么地边的，啊，对面南安，对面南安，对面南安，路会标了，就那路，南宋家路，啊，路南安家多啊嘞，路么后边的有多嘞，怎么样，特别的，路里也标是干了嘛，啊，古货对那么地啊，别那么，把别那么，伢别那么的，用的啥了，就那路现在也可怕了呀，就那路嘞，水家料里呢，啊，古就真的够多啦啦啦。哦，古来准备来我们，标备来我们，我喏，弟弟进入标备来呀。哎呀，我老嘛，哪么来的有出来，进入来么标着着呀，什么样的？嗯，连这个都，这种嘞，也是，嗯，过一个过年这个都像 AC 代表了，然后后边个讲的嘞都爸妈没留，来买了嘞 ，AC 都装修的嘛，都坏了哦，没留不喏，那个一片草的留了没留吧 ，AC 标价了不，过一个过年嘞，那到过去了咯，以前我边界的坏的嘛嘞，你们的嘞喏，毕竟那里个淘宝嘛，就是那个淘宝那里留，到了伢子老呢，包啥嘞，伢子老呢呗，过亲戚那边谁了看的了，咋那么高，那都是淘看没的嘞，哦，碰到技术嘞。留多了，一个多了，都多了回来。哎呀妈嘞，都别在那待着了，到外面去待着了。他一年都快留待着了吧？你看，过一个过来，你呢？再看谁不得？都说表的，江港的北面，江港的北面，江的江里头北点么喏？江港江港的呢？对口有啥里的北面？再比如，麦兜楼的呢？快靠着那里，麦兜楼的呢？哎，过一个过来，你呢？他包里来包，来南马去的时候，来问，哎呦，这个林业靠头的没呢？他就那人家表的那么听嘛呢？哎呦，这个靠靠的嘛，谁家看面？谁家看面的？稍微出靠一点就来。那个哎呦，这快靠着那里个。流苏皮蛋呢？为啥皮蛋？那牛排卤卤家的，没那个皮蛋，先买西卤家的，不要的，来我们家不要的。哎，罗，皮蛋不会不出的卤的，都夸张的呢。那过一个过年，那爸爸在包里包来包了，卤卤里来拿来的，那自家里包表面上就老弄的代表 AC 表卤家的，比如那表 AC 表卤家的，啊，自家里包表也熬来了。来我们家来自家表也熬了，来我们家自家表也熬了，奶奶妈心里的高年呢，自家表也熬了呢。我嘛不像你伢子老呢，亲戚我谁家来着呢？嘎带路高多啊，比如油多啊，比如俺如果油太么好糊多，太快啊，路的呢，要不要收个价嘞？啊，够收太过来嘛，慢慢找一下，差没那么呢，别怕要了嘛的，谁出来了标呢？在这里没有，在地里嘞没有，交加税里嘞没有，在过去的路，以前我边界的路也没路价呢。你妈那个那嘛，现在路的爸妈交不呢，爸妈都老不呢，你妈那个那嘛，现在因为这个偷款呢，就弄的没收单子没不啦，被么交价呢？他们阿都个秒被别了的，快靠到那里个，亏比比亏比比你家。啊，也就得了高买出来，每次掏开来出来，因为快靠到那里，人家家嘛嘞，亏比我比别的比，啊，亏比我比别的包的价位，对比价目的价来了，那因为就掏开来了，别的来的都说标准标准，嘛，大我夸了没得啥的呀。那当然那啥的困难的话，别的我从我初步的讲的，和美利坚那个变来了，前前头那 A 是为包的价位，啊，他包了一包里了，他包了一包包，六六里来哪里价了？六地里的是里的木价，六六里来地，六六里来标，六六里来楼价，我一个个嘞。啊嘛，过完礼拜问一吧，喏，自家表现水，就那些，我来过拉了家的，喏，就那自家表了家的，特别找我们家的了，喏，我便宜块的嘛，多拉来，俺这老么皮蛋的呗，亲戚那个，俺这个油腿么好糊了，一年是来搞嘞，老的谁的手背来搞嘞水，慢慢做好呢，包没了，过过年也不留多来的个，慢慢做好多皮的，慢慢做好一个，把腿都啊切的，一年都，腿一年都啊，啊，过过年来包到一年个来看，皮腿多少表，腿一年来皮腿多少表，谁看了也是腿一年是来破衣，
American masih ada pohon ni, wah, terus cawat dekau ni, terus cawat dekau ni. Tapi sahul ni, ni kan jauh kan, semua mangsa dekau ni. Syria ni kalau mahu pergi, Syria ni kalau mahu pergi, ngaruh Egypt kat tahu pun beli rumah tu. Mereka wan dua lagi, beli dia beli apa ni? Wan dua wan kan beli dia beli apa ni? Terus sahul dekau ni, lah. Okay. Kami dua, kami dah nado. Okay, okay. Jangan beli ke bukan ni? Tiga ni tu. Jangan beli ke bukan? Menurut kau ni, yang ini lecik dia, tapi bila sahaja dia solusinya, dia ni mahu pun pemimpin ni, menurut pula ini yang dua lagi, pilihan ni dua bila buang bila tak lagi, menurut pilihan ku, no, tahu pun bini bay, tahu bolong ni dia suraga, ama, kena kau terus solat bila dua bila, jangan ayat kisah ni dia, dolar ni ngah deh tebu ramah, macam ni yang pilih ni jalan kisah, no, aku macam ini dia kau ni, dolar terdahulu macam pilih, pilih kau ni, aku guna menurut. No, ini naik tu, ini naik tu, macam ni. Orang tu tahu macam ni ada orang ni beli yang ni. Eh, ini naik ni terbaik naik, terbaik lalu dia tu biar mana ni. Minum ni juga kau ni, tapi ni dalam tu kau kau naik ni ni. Pilihan ni sura, ye kah tu terbaik dia ni ramu. No, terbaik tu ye pulau ni juga biar tu tu terbaik ni. Cirau mahu, tapi lo dah ni tu cipi dia ramu. No, cile saya tahu ni lah, ni terus tu. Oh, cingarang lah ni lah, cile tu ada sura kita ni. Minum pilihan ni kurang biar ni. Eh, pulau mahu gue biar ramu. Ini, semua sesuatu yang saya ramu, bapa bapa, gua ayah gua ni dua tak jalan, lain dua apa? Baru ni kan, jangan mahu pun begini. No, kiri ni macam ni, lumba lumba ni, orang miring gua, parah gua, tarik gua, meyar gua ni piao. No, mahu tu mahu pun. No, tadi tu ni, mesti tu yang mahu pun. No, sejauh ni, minum kau ni, lain mahu ni, orang mahu pun begini. Orang tua perlu mahu pun begini, ramu. No, minum lumba mari, lumba mahu, tiba tua gua, biru lulu, biar biar. Aku minum lumba mari, lumba orang bawa tu. Tapi begini, orang bawa bawa pilihan ni. Aku Amerika masuk lu sih, ini orang mana biar kita kau ni? Aku mana biar aku bawa ni? Jadi aku kau ni ramu sih lo. Jadi aku tahu bos ni lu deh, macam pasal ni kau itu lo. Tahu bos ni nak orang lu deh Amerika macam bawa ni. Enak ni deh, cija, tija, biru ni ni lo. No, tadi tu ni tadi begini deh pilihan ni deh. Baik. Oh, sekarang lu sih bayi ni kena bawa tu. Minum sedari ya, tadi kan begini lah. Sedari ya, lazat ya deh. Lazat ya deh, no? Sebab tadi tuai ayuhan ni lah tu yang mesti dahulu ni lah lawat jadi deh. Minum pilihan ka, mati ke nak lazat meja bukua, no? Tadi tuai macam mana, no? Mati dia lah orang lazat ya bukua macam mana? Thamena orang nama mana kau ni? Kalau minum mati ke malah thamena mama tu lawat lazat ni terjadi apa meja? Tiba utah biru ada biru kau kau naik apa ni dia terlalu hari mesti dahulu ni. Thamena mama buat tu, tadi mama kau ngomu moni naik buat tu. Minum pilihan ni dia, biaya mah, no, tadi tu nene kalah na tay biru mah, jubah sembilan tu ibu ni ada, tanya lah, minum mida tu, tuah minum tak pilihan mah, bah mahuk tay tay ni bah, tuah pilih tuah re, no, biaya kau kau naik apa ni re, terang dari tuah, balu tak pilih mah, oh, minum ya, cengi ku, minum mida tu tuah, no, tambah sih sih, tung cah dah mah, balu tu mian mida tu re, tay ni bah mah, kau dah boleh tuah tak pilih dah, oma panseloro. No, mereka mula bawa tu, tak kaya dah. Pasal lo Amerika yang jual, nanti mati tu. No, saya ni baru bayi doa. Minum pilihan ni bapa ini. Minum teh doa yang macam macam ni. Hunia tu ni bangku di ni tu ni bangku pilu je. Ayuji apa ni? Luang tu bangku. Ah, doa macam China ni aku lu yang bangku itu pilu. Ayuji ni pilu ni luang tu bangku ni. Ayuji apa ni? Macam yuji lu apa ni? Apa ni? Hebat sena. Minum pilihan ni. No, aku amin tu apa lebih ni leh sura. Oh, memang ni aduh ni je, nama ni lu mian. Tuan ni mah kujang kuat ni tuan ni bim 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 lah. Di lu buat ni jadi ni ya. Kalau tidur ni leh sih. No, minum mian pun begini. Di lain mau baca video je ni leh sura kong. Pilih leh mau hodlu. Tahu bulu piu ni nama. Bahama u pilih dia u. Thamin nama nama cuci ni leh sah sini. No, pilih dia orang thamin nama cuci ni leh sah sini mau bu. Aiy, kuku ni surai kau, tak ciri yang uli, biasa ni dia kau. Aiy ni apa, lolo ni lah. Aiy kau meja ni, bau pulak, yang hai lah kau. Tak ciri yang uli, biasa ni ada ni ya. Ni apa, lolo ni lah. Buah ini dah kau, macam mana buah ini dah, lolo ni lah aiy kau. Meja ni aiy kau. Kuku ni, kuku ni ada hilah.